ကြာခင်မှာကွင်းထဲပြန်လာမယ်ဆိုပြီးပြောဆိုလိုက်တဲ့ဗော်နီကာအားလုံးပဲမင်္ဂလာပါ Monstate NA Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဗော်နီကာဟာမကြာခင်ကွင်းထဲပြန်လာတော့မယ်ဆိုပြီးသူမရဲ့လူမှုကွန်ရက်စာမျက်နှာပေါ်မှာတစ်စစ်ပရိသတ်တွေကိုအသိပေးလာခဲ့တာဖြစ်ပါတယ်ဒီတော့ဗော်နီကာဟာပေါ်ရထားတာတေချာလောက်ရှိနေပါပြီပရိသတ်အားလုံးကလည်းဗော်နီကာရဲ့ပြိုင်ဘက်ဘယ်သူဖြစ်မလဲဆိုပြီးစိတ်ဝင်စားနေခဲ့ကြတာပါOne Championship ဘက်ကလည်းဗော်နီကာရဲ့ပွဲကိုတရားဝင်ကြေညာလာခြင်းမရှိသေးပါဘူးတိတ်မကြပါဘူးအလားတူဗော်နီကာလိုပဲမကြာခင်ပွဲကစားရတော့မယ်ဆိုပြီးကြေညာလာတဲ့မွေးထိုင်းမျိုးသမီးဖိုက်တာတယောက်လည်းရှိလာခဲ့ပါတယ်သူမကတော့ဝန်ဒါကဲညီမဖြစ်သူစူပါကဲပဲဖြစ်ပါတယ်ဒီတွဲဆိုင်ကတကယ်ဖြစ်လာမလားဆိုတာစိတ်ဝင်စားဖို့တော့ကောင်းနေပါပြီခုချိန်ဆိုရင်ကစားသမားတွေတော့သူတို့ရဲ့ပြိုင်ဘက်ဘယ်သူလဲဆိုတာသိနေကြလောက်ပြီးထင်ပါတယ်ဒီဟာကတော့ကျွန်တော်တွေ့မိတဲ့အရာလေးပြန်လည်တင်ပြပေးတာဖြစ်ပါတယ်အသက်22နှစ်ရွယ်ရှိစူပါကဲလို့ခေါ်တဲ့အနာဂျာဝန်ဆာရဲ့ရက်က9ပေရှစ်လက်မထိရှိတာဖြစ်ပြီးတော့ဗော်နီကာက9ပေ9လက်မပဲရှိတာပါစူပါကဲဟာသူမအသက်3နှစ်ရွယ်ကလေးကမွေထိုင်းချန်ပီယံဖြစ်တဲ့သူမဖခင်ကိုယ်တိုင်မွေထိုင်းစတင်လက်ကြီးပေးလာခဲ့တာဖြစ်ပြီးပြည်တွင်းမွေထိုင်းပွဲစဉ်တွေမှာအောင်မြင်မှုများစွာရရှိခဲ့ပြီးနိုင်ငံတကာမှာလည်းနီးပြဖြစ်ဖိတ်ခေါ်ခြင်းခံရသူပါသူမဖြစ်တဲ့ဝန်ဒါကဲနဲ့သူတို့တာဖ3ယောက်ဟာအခြားနိုင်ငံတွေမှာလက်ကြီးရဲ့နီးပြဖြစ်ဖိတ်ခေါ်ခံရတာတွေ့ရပါတယ်စူပါကဲကလက်ရှိ1 Championship မှာ9ပွဲကစားထားပြီး3ပွဲနိုင်2ပွဲသာရှုံးလိုက်ထားပါတယ်သူမရှုံးလိုက်ထားတဲ့2ပွဲကလည်းကိတ်ပေါစင်ပွဲဖြစ်ပြီးမွေထိုင်းပွဲတွေမှာတော့ရှုံးပွဲမရှိသေးပဲစွန့်ဆောင်ရည်ကောင်းတွေချပြထားနိုင်ပါတယ်ဗော်နီကာကတော့1 Championship ပွဲဥထော့မှာချီလီတူဖရန်စစ်ကာဘဲဂါနဲ့တွေ့ဆုံခဲ့တာဖြစ်ပြီးပုံစံကောင်းပြနိုင်ခဲ့ပဲအမှတ်ဖြစ်ရှုံးလိုက်ထားတာဖြစ်ပါတယ်ဘဲဂါနဲ့ပွဲမှာတော့ပထမချီမှာပုံစံကောင်းပြနိုင်ပေမဲ့ဒုတိယချီနဲ့တတိယချီတွေမှာတက်လုံကြပြီးပြိုင်ဘက်ဖြစ်သူဘဲဂါကအနီကတောင်ရချက်တွေနဲ့အမှတ်ယူပြီးအနိုင်ရသွားတာဖြစ်ပါတယ်အဲ့တော့ပြီးခဲ့တဲ့ချီလီတူဘဲဂါနဲ့ပွဲမှာဗော်နီကာအနေနဲ့ရလက်ကောင်းခဲ့ရင်နောက်ပွဲတွေမှာပိုကောင်းတဲ့ဖိုက်တာတွေနဲ့ပဲ1 Championship ဘက်ကပွဲတီပေးမှာဖြစ်ပါတယ်ဗော်နီကာဟာ Thai Fight Promotion မှာထိုးတော့ကအဖွေပွဲမှာရလက်မကောင်းခဲ့ပေမဲ့နောက်ပွဲတွေမှာဆက်တိုက်ဆိုလိုနိုင်ပွဲဖော်ဆောင်နိုင်ခဲ့ပြီးချန်ပီယံကပတ်ပါရယူနိုင်ခဲ့ပါတယ်1 Championship ရဲ့အဖွေပွဲမှာလိုအပ်ချက်တွေရှိနေပေမဲ့နောက်ပွဲတွေမှာမျှော်လင့်ထားတဲ့အတိုင်းအကောင်းဆုံးဖြစ်အောင်လုပ်ပြသွားမယ်ဆိုပြီးပရိသတ်တွေကိုကတိပေးထားပါတယ်ဗော်နီကာဘယ်လိုပုံစံမျိုးနဲ့ပြန်လာမလဲဆိုတာစိတ်ဝင်စားဖို့ကောင်းနေပါပြီလာမယ့်ပွဲမှာဗော်နီကာရဲ့ပြိုင်ဘက်ဘယ်သူဖြစ်မလဲဆိုတာဆက်ပြီးစောင့်ကြည့်သွားရမှာဖြစ်ပါတယ်အဆုံးထိနားထောင်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လုပ်ပေးကြဖို့မေတ္တာရပ်ခံလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်